ဟယ်လိုမင်္ဂလာပါကျွန်တော်ရဲ့ trader ဆိုတော့ဒီကလာစီဆိုအပေ့ချ်လေးကနေပြီးတော့ပြန်လဲကြိုးစားလိုက်ပါတယ်ကျွန်တော်အရင်တစ်ပတ်တည်းကအန်တီကာလာလေးကိုဘယ်လိုဖန်တီးတော့လဲဆိုတာပြောပြပေးပြီးဖြစ်ပါတယ်အဲ့တော့မချီရသေးတဲ့သူတွေလည်းကျွန်တော်ရဲ့ page တွေမှာဝင်ကြည့်လို့ရပါတယ်ဒီတစ်ပတ်မှာတော့ကျွန်တော်ကဘယ်လိုကလာလေးလောက်ပြပေးမလဲဆိုတော့ဒီလိုပေါ့ ဒီဗီဒီယိုလေးကိုအားလုံးပဲကြည့်နေတဲ့မိလို့ထင်ပါတယ်နောက်တစ်ပတ်တွင်မှာလည်းကျွန်တော်ဖိုတိုရှော့ရင်းမှာကာလာဆန်းလေးရေဘယ်လိုဖန်တီးလို့ရလဲဆိုတော့ကျွန်တော်တိတိလောက် sharing လုပ်ပြီးတော့မှာဖြစ်ပါတယ်ကျွန်တော်ရဲ့ page လေးကိုလည်း like and share လုပ်ပေးဖို့မမေ့ပါနဲ့အားလုံးအကျေးဇူးတင်ပါတယ်နောက်တစ်ပတ်ဗီဒီယိုလေးမှာပြန်လဲဆုံတွေ့ပါဦးမယ်